page quality ကျွန်တော်တစ်ချက်နေပြီးသွားလိုက်ပါမယ်ပို့ပြီးသွားလိုက်ပြီဆိုရင်ကျွန်တော် page quality မှာဆိုရင် page no violation ဆိုမှလုံးဝ page ကစဉ်းစားခဲ့ပြီးလို့ရှိရင်ကျွန်တော်တစ်ချက်ကြည့်မှဆိုရင် comment standard violation ဆိုပြီးအားလုံးပြတယ်ပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာတစ်ချက် yes နေပြပြီးဒါဘာကြောင့်နေပြပြီလဲဆိုတာအားလုံးက video ဖြစ်ပါတယ်ဘာ screenshot ဘာတစ်ခုမှလည်းမပါပါဒီမှာတစ်ချက်ကြည့်မှဒါကျွန်တော်တစ်ချက်ပြန် select လုပ်ပြတယ်ပြီးလို့ရှိရင်ဒါအားလုံးက video ဖြစ်ပါတယ်Hello မင်္ဂလာခင်ဗျကျွန်တော်ဒီနေ့ပြပြသွားမှာတော့ page quality အဝိုင်းဖြစ်တဲ့ဥစ္စာ Facebook တင်မှာဘယ်လို request security နည်းစရလုပ်သွားမလဲဆိုပြီးဒီဗီဒီယိုမှာအားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြပြပေးမယ်ဒီ page ကကျွန်တော် subs အထားတာဒီနေ့နဲ့ဆိုရင်10ရက်17ရက်ရှိတော့ခဲ့ပြီဒီ page online မသိနားနေပဲသူရဲ့ page မှာအမားလုပ်ထားတဲ့ဥစ္စာနဲ့ပတ်သက်ကျွန်တော်အားလုံး fix လုပ်ပြီးသွားတဲ့အတွက်ကြောင့်မို့ request security တင်မှာအစနစ်ဖြစ်တဲ့အတွက်ကြောင့်မို့ request security မတင်အရင်ဆုံးကျွန်တော်ဒီ page recommendation ကျွန်တော်တစ်ချိန်တော့ပြပါမယ်ဒီမှာတစ်ချက်ကြည့်လို့ဆိုရင်ကျွန်တော်ပြပြနေတဲ့အချိန်မှာလည်း content recommendation ဆိုပြီးအစင်းအောင်ပြသွားခဲ့တယ်ဒီ page မှာကျွန်တော်ဆက်ဆက်ချင်း service add-on ဆိုရင် page not recommendation ဆိုပြီးဒီနား online ပြမှာ content flag ပညာစီပြတယ်ကျွန်တော်ပြပြနေတဲ့အချိန်မှာ8ရက်9ရက်အတွင်းမှာဒီ page ကအစင်းအောင်ပြမှာ content recommendation ဆိုပြတယ်ဒီတစ်ခုတော့ကြံခဲ့တယ်ပေါ့နော် page stand violation ဆိုတော့ဒီ page quality အဝမ်းပြီးတော့ကြံခဲ့တယ်ဒီဥစ္စာကျွန်တော် Facebook team ကို review team စမ်းအောင်လုပ်သွားမယ်အတွက်ကြောင့် review team ကိုဒီနေ့ပတ်သက်ပြီးပြပြပေးမယ်အဲဒါကျွန်တော်ဒီ page online တင်ထား content right ဖြစ်လားမဖြစ်လားဆိုပြီးသူရဲ့ page home ကိုကျွန်တော်တစ်ချိန်တော့ပြမယ်ကျွန်တော်ဒီ page home ရတော့နည်းနည်းအောက်ဆင်းမှဖြစ်မှာဆိုဒီ page online တင်ထား content အားလုံး right ဖြစ်တယ်ပေါ့နော်ပထမတော့ဒီ page online မတိနားမနေပဲနဲ့အခြား website မှာတင်ထားတဲ့ပုံအခြား internet မှာတင်ထားတဲ့ပုံအလွယ်တကူ download ဆိုပြီးတေချာ edit လုပ်ပြီး direct ရဲ့ page မှာတင်ပြီးတော့တဲ့အတွက်မို့ဒီမျိုး strike TV မှာအဝါဖြစ်တတ်ခဲ့တယ်ဒီလို strike TV အောင်ဘယ်လိုတင်သွားရမလဲဆိုမှလည်းဒီ page မှာကျွန်တော် video file နဲ့အသေးစိတ်ရှင်းပြပေးတယ်ပေါ့နော်တကယ်လို့ download ဆိုလိုက်တက်ပုံဆိုရင်လည်းနည်းနည်းလေး crop လုပ်ပြီးမှအဲ့တက်ပုံမှာကျွန်တော်ဒီမျိုးစာတန်းတစ်ခုခုရေးထည့်ပြီးမှ page မှာတင်တော့မှဆိုရင် copy content reuse content 100% လုပ်ခဲ့တယ် page မှာတစ်ခါသုံးပြီးတော့တက်ပုံနောက်တစ်ချိန်ပြန်သုံးလို့မရဘူးနောက်တစ်ချိန်ပြန်သုံးမှဆိုလည်းဒီမျိုးပေါ့နော် download ဆိုတဲ့တက်ပုံဆို logo လေးထည့်မယ်ပြီးလို့ရှိရင်အပေါ်မှာစာတန်းတစ်ခုခုရေးထည့်ပြီး page မှာတင်တော့မှဆိုရင် copy content copyright content reuse content လုပ်ခဲ့တယ်ဒီ page မှာလည်းကျွန်တော်ပြောတဲ့အတိုင်းတခြားလေး line မှာပြီးတင်ထားတဲ့အတွက်ကြောင့်ဒီ page ကိုကျွန်တော် request review တင်ပြီးသွားလိုက်ပါမယ်အဲ့တော့ကျွန်တော် request review တင်ဖို့ link လေးပြထားရှိတယ်ကျွန်တော်ဒီ link ထဲထားလိုက်တော့မှကျွန်တော်ဒီဥစ္စာတစ်ချက်နေပြီးတော့မယ်ကျွန်တော်ဒီတိုင်းတစ်ခုပြောချင်တယ်ကျွန်တော် page ကို request review တင်ရတော့လွယ်ကူတယ်ဉာဏ်စနစ်ဒါပေမဲ့ကျွန်တော် page ကို request review မတင်အရှိမလုပ်ရ process အများကြီးရှိတယ် page မှာအမှားရှိရဆိုရင်ကျွန်တော်ဘယ်လောက်ပဲ request review တင်ပြန်မစိမ့်တဲ့အတွက်ကြောင့် active cycle လုပ်ရပါတယ်အဲ့တော့ကျွန်တော်ဒီဥစ္စာတစ်ချက်နေတော့မှကျွန်တော်ဒီမှာဆိုရင်ဒီ page နာမည်တစ်ချက် copy ပြီးတော့မယ်အတွက်ကျွန်တော်ဒီရဲ့ဒီ laptop point ဆိုတစ်ချက် copy လိုက်ပါမယ်ပြီးရင်ဒီနောက်တစ်ချက်ပြန်တော့မှာpage လို့ထည့်ပြီးမှလက်ရှိကျွန်တော်သုံးတဲ့ email တစ်ခုကျွန်တော်ထည့်သွားမယ်ကျွန်တော်ဒီ request review တင်ပြီးတော့ဆိုရင်ဒီ Facebook team ဘက်ကနေ email မှာ respond လုပ်ပြီးလာတဲ့အတွက်ကြောင့်မို့ပေါ့နော်ပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာတစ်ချက်နေပြီးမှကျွန်တော်ဒီမှာဆိုရင်ဒီ page ရဲ့ URL တစ်ချက်ပြန် copy ပြီးမှဒီနောက်တစ်ချက်ပြန်သွားရပါမယ်ပြီးလို့ရှိရင်ကျွန်တော်နည်းနည်းအောက်ဆင်းသွားပြီဆိုရင်ကျွန်တော်ဒီမှာ request review တင်မှာစာသားပြချလေးရေးပြီးထည့်သွားမှာပေါ့နော်ကျွန်တော်ဒီဗီဒီယိုဘာကြောင့်လုပ်ပြဖြစ်လဲဆိုရင်ကျွန်တော်ဒီမှာ subs လာ edit လူတွေအားလုံးရှိကျွန်တော်တို့ဒီဗီဒီယိုလေးနဲ့ live group လုပ်ပြတာဖြစ်ပါတယ်ဒီ page online ဘက်ကလည်းတကယ်လုပ်ပြတဲ့အစ်အမှန်ကဟုတ်လားမဟုတ်လားဆိုဗီဒီယိုလုပ်ပြီးတင်ပြီးတော့ပြောတဲ့အတွက်ကြောင့်ကျွန်တော်ဗီဒီယိုလေးလုပ်ပြတာပါနော်ပြီးလို့ရှိရင်ကျွန်တော်ဒီ page မှာဖြစ်တဲ့ issue နဲ့ပတ်သက်ကျွန်တော်ဒီမှာတခြားလေးရေးပြီးသွားတယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ page နာမည်ဘာညာအားလုံးထည့်တဲ့ page link ဘာညာအားလုံးထည့်ပြီးသွားတဲ့အတွက်ကြောင့်ဒီဥစ္စာတစ်ချက်ပြန် copy နဲ့ပြီးလို့ရှိရင်ကျွန်တော်ဒီတစ်ချက် page လို့ထည့်ပြီးမှဒီဥစ္စာတစ်ချက်ဖြတ်မယ်ပြီးလို့ရှိရင်ကျွန်တော်ဒီနားမှာဆိုရင်တော့ဒီ page quality အဝမ်းဖြစ်တဲ့ screenshot ထည့်သွားမယ်ကျွန်တော်အစင်တင်လုပ်ပြီးထားတာရှိတဲ့အတွက်ကြောင့် address direct copy လိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီကနေ submit ဆိုပြီးနေပြီးတော့လိုက်ပါမယ်ဒီဗီဒီယိုတစ်ဆက်တည်းကြည့်တော့ပြီးပါဒီ page quality ပြန်စိမ့်တော့ခဲ့ပြီးဆိုမှလည်းဒီ page ကိုကျွန်တော်ဒီဗီဒီယိုတစ်ဆက်တည်းလုပ်ပြီးကျွန်တော်တင်ပြီးတော့မယ်ဗီဒီယို post လုပ်ပြီးကျွန်တော်ထားပြလိုက်မှာနော်ဘယ်နည်းအပြင်မှာပြန်စိမ့်နေဆိုမှ live group လုပ်ပြီးကျွန်တော်ပြပြပေးမယ်ဟိုလိုမျိုးရိုးရိုးဗီဒီယိုတင်တာတော့အများရှိရပေါ့နော် from submit successfully ဆိုကျွန်တော် request submit နဲ့အောင်တက်ခဲ့ပြီးလို့ရှိရင်ဒီမှာ Facebook တင်မှာ receipt လုပ်ပြီးမှကျွန်တော်ရဲ့ email မှာ respond လုပ်ပြီးလာမယ်အတွက်ကျွန်တော်အခုနက email တစ်ခုထည့်ရတာဖြစ်ပါတယ်အဲ့တော့ okay တစ်ချက်နေလိုက်မယ်ပြီးတော့ခဏဆက်လို့ဆိုနောက်ထပ်တင်တဲ့ request submit တင်ပြီးသွားမှကျွန်တော်အဲ့နေရာကျွန်တော် direct သွားပြမယ်ကျွန်တော်တင်တဲ့တစ်ချက်ရလာခဲ့ပြီးဆိုကျွန်တော်ဒီ opposite တစ်ချက်ရွေးပြီးမှနည်းနည်းအောက်ဆင်းတော့မှ page ကဖြစ်တဲ့ကျွန်တော် home page တစ်ချက်ရွေးတော့မှဒီမှာဆိုရင် request submit တင်မှာစာပါပေါ့နော်ဒီစာပါလေးကိုအချက်ပြန် copy ပို့မယ်ပြီးလို့ရှိရင်ကျွန်တော်ဒီနောက်တစ်ချက် page လို့ထည့်ပြီးမှ page quality အဝမ်းဖြစ်တဲ့ screenshot attach လုပ်မယ်ပြီးလို့ရှိရင်ကျွန်တော်ဒီကနေ submit ဆိုပြီးနေပြီးသွားလိုက်ပါမယ်ဒီနေရာခဏလေးစောင့်ပါဦးနော်Okay ကျွန်တော်ဒီမျိုး submit လုပ်လို့ပြီးတော့ခဲ့ပြီဆိုရင်တော့နောက်ဆုံးတင်နေရတဲ့ request review တင်ပြီးတော့ရပါမယ်ကျွန်တော် page quality အကြောင်းအမျိုးကြောင့်
aware ဖြစ်တော့ခဲ့ပြီးဆိုရင်ကျွန်တော်အနည်းဆုံး3နေရာနဲ့ request ပြုတင်ပြီးတော့မှရတဲ့အတွက်ကြောင့်အဲ့ဒီကျွန်တော် data ယူတော့ပြမယ်ကျွန်တော်ဒီနေရာ data ရောက်ပြီဆိုရင်ကျွန်တော်ဒီမှာဆိုရင် page share URL link တစ်ခုထည့်တော့မှအတွက်ကြောင့်အခုနောက်ကျွန်တော်ဒီမှာ save လုပ်ထားတဲ့ URL link ချက်ပြန် copy နဲ့ပြီးလို့ရှိရင်ကျွန်တော်ဒီမှာတစ်ချက် page load ထည့်လိုက်ပါမယ်နောက်တစ်ခုကျတော့ကျွန်တော်ဒီ server လေးထည့်ပြီးသွားမှာပေါ့နော်ဒီ page ကဘာကြောင့်ဖြစ်လဲဆိုတော့ကျွန်တော်ပြတဲ့လုံးဝအသေးစိတ်ရှင်းပြပြီးထည့်သွားရမယ်ပြီးလို့ရှိရင်ကျွန်တော်ဒီ page ကိုလည်းဒီ OR ဖြစ်တဲ့ screenshot ပြန်တစ်ချက်ပြန်ထည့်မယ်ကျွန်တော်ဒီ request ပြုတင်လိုက်မှာကျွန်တော်စလုံးအသေးအကြီး switch ချတာလုံးဝမလုပ်မရဘူးအားလုံး setup လုပ်ပြီးတော့ရတာနော်ဒီ Facebook တင်မှာက auto system တွေပြောလို့ရှိရင်AI တက်က scan ပြီးတော့တဲ့အကြောင်းကျွန်တော်တို့ဒီ request ပြုတင်လိုက်တာတေချာလေး setup လုပ်ပြီးတော့ရပါတယ်ပြီးလို့ရှိရင်ကျွန်တော်ဒီက send ဆိုတဲ့ channel လေးမယ်ဒီ from submit successfully ဆိုရင်ပြီးလို့ရှိရင်ကျွန်တော် email မှာ respond လုပ်ပြရမယ်ဆိုကျွန်တော်ဒီတစ်ချက် okay နဲ့လေးပါမယ် okay နဲ့လေးဆိုကျွန်တော်ဒီပုံစံပြလာမယ်ဒီပုံစံပြလာခဲ့ပြီးဆိုကျွန်တော်ဒီ video ကျွန်တော်ဒီမှာခဏရက်ပြီးတော့လိုက်ပါမယ်ဒီ page quality ပြန်စိမ့်လာခဲ့ပြီးဆိုမှလည်းဒီ video ကျွန်တော်တစ်ဆက်တည်းလုပ်ပြီးကျွန်တော်တော့လိုက်ပါမယ်အဲ့တော့ post လုပ်ပြီးတော့လိုက်မယ် hello မင်္ဂလာပါဒီ page ကကျွန်တော် request ပြုတင်လိုက်တဲ့26ရက်အတွင်းမှာ page quality ပြန်စိမ့်လာခဲ့တယ်အဲ့တော့ကျွန်တော် live proof အနေနဲ့ကျွန်တော်တစ်ချိန်တော့ပြပါမယ်ဒါအားလုံး video ဖြစ်ပါတော့ဘာတစ်ခုမှ screenshot မပေါ် issue ကြောင့် comment ပေါ်ပြီးတော့အခုစား screenshot ဖြစ်နေလားတခြားလေးပြပြီးတော့ပြောတော့ဒီလိုမျိုးပါနော်ဒါအားလုံး video ဖြစ်တယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ setting တစ်ချက်ပြန်ပေါ်လိုက်ပါမယ်တခြားလေးကြည့်တော့ပြီးတော့ပြီးလို့ရှိရင်ဒီမှာ new page experience တစ်ချက်နေတော့မယ်ဆိုကျွန်တော်ဒီမှာမြင်အောင်ဒီ page မှာကျွန်တော်ကိုယ်တိုင် admin ဖြစ်ပါတယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာpage quality ကျွန်တော်တစ်ချက်နေပြီးတော့လိုက်ပါမယ်ပို့ပြီးတော့လိုက်ပြီးဆိုရင်ကျွန်တော် page quality မှာဆိုရင် page no violation ဆိုမှလုံးဝ page ကစဉ်းစားခဲ့ပြီးပြီးလို့ရှိရင်ကျွန်တော်တစ်ချက်ကြည့်မှဆိုရင် commit standard violation ဆိုပြီးအားလုံးပြတယ်ပြီးလို့ရှိရင်ကျွန်တော်ဒီ user တစ်ချက် yes နေပြပြီးဒါဘာကြောင့်နေပြပြီလဲဆိုတာအားလုံးက video ဖြစ်ပါတယ်ဘာ screenshot ဘာတစ်ခုမှလည်းမပါဘူးဒီမှာတစ်ချက်ကြည့်မှဒါကျွန်တော်တစ်ချက်ပြန် select လုပ်ပြတယ်ပြီးလို့ရှိရင်ဒါအားလုံးက video ဖြစ်ပါတယ်ဒီ page ကလုံးဝစဉ်းစားခဲ့တယ်ဒီရက်ပေါင်း26ရက်28ရက်အတွင်းမှာဒီ page က 100% စဉ်းစားခဲ့တယ်ပေါ့နော်ဒီ page ကလည်းကျွန်တော်ပြောတဲ့အတိုင်းတခြားလေးလိုက်နာပြီး post ပဲတင်ပြီးတော့တယ်ကျွန်တော်ပြောတဲ့အတိုင်းတခြားလေးလောက်တော့ခဲ့တဲ့အကြောင်းကျွန်တော်ဖက်ကလည်း record view တခြားလေးတင်ပြီးတဲ့အချိန်မှာဒီ page ကိုလည်းပြန်စဉ်းစားခဲ့တယ်ဒီလိုမျိုးစဉ်းစားခဲ့ပြီးဆိုရင်ဒီ page မှာ share ဆက်ပြီးအလုပ်လုပ်ပြီးတော့မှဆိုအရင်အဆင်ပြေတဲ့ဒီ boost လုပ်မလားဒါမှမဟုတ် content မှာတင်ပြီးတော့မှဆိုရင် boost လုပ်ရမလို့ automatic suggest ရတဲ့စီရတဲ့ page ဆိုလည်းအရင်ထက်ဆက်ပိုပြီးကောင်းလာခဲ့တယ်ငါတို့ original page test ဆိုင်ကျွန်တော် page လုပ်လိုက်တဲ့ setting setup ပါအားလုံးချိန်ပြလဲဆိုရင် original page test ဆိုင်ကျွန်တော်ဒီ face လုပ်တဲ့ page ကပိုပြီးအဆင်ပြေတယ်ပိုပြီး reach engagement ကောင်းတဲ့အကြောင်းမို့အရင်အဆင်ပြေတော့ခဲ့တယ် okay အားလုံးပဲနားလည်တော့ပေါက်ပြီနော်ဒီ page ကိုလည်း OR ဖြစ်တော့ဘယ်လို request ပြုတင်ပြီးတော့ရတယ်ဘယ်လို setup လုပ်ပြီးတော့ရတယ် page not recommendation ဘာကြောင့်ဖြစ်လဲဆိုမှဒီချာလေးပြပြချင်းရပြတယ်ဒီနေ့ဒီမှာဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်တယ်တကယ်လို့လူချင်းမျိုးတွေ page quality အများဖြစ်တဲ့ OR ဖြစ်တဲ့ error အမျိုးမျိုးတက်တဲ့ဆိုရင်တော့ upper level နဲ့ 100% point လောက်မှမြင်နိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်